ပြည်ပြည်ဆိုင်ရာတရားရုံးအန်စီဂျီမှာလူမျိုးတုံးတပ်ဖြတ်မှုနဲ့ဆွေးချက်တင်ခံထားရတဲ့မြန်မာစစ်တပ်အကြီးအကဲကလူမျိုးတုံးတပ်ဖြတ်မှုကျွလို့ရင်တည်တံပေးမယ်ဆိုတဲ့ဥပဒေကိုထုတ်ပြန်လိုက်တာဟာနိုင်ငံတကာကိုလှည့်စားဖို့နဲ့စံကျင်သူတွေကိုနှိမ့်ဖို့ရှိပေကြောင်းဝါရင်ဥပဒေပညာရှင်တွေနဲ့ရှင်တွေကဝေဖန်လိုက်ပါတယ်။ ငါကတော့ဘယ်တော့မှမဘူး။တို့ဒီစင်းအားလည်းမယုံဘူးပါဘူး။ဘာလို့လဲဆိုတော့ဟိုတိုင်းကြီးကဒီလိုဆိုးတွေမရှိတဲ့တိုင်းကြီးပါနောက်ထပ်ဘယ်လောက်ပဲပြတ်ဆန်းပြတ်ဆန်း။အဲ့ဒီဥပဒေတွေပေါ့။တိုင်းနာလေး။ဆိုတော့ဒါနိုင်ငံတကာကိုရုပ်ပြအကောင်တုတ်တယ်လို့ပဲ။ဒီလိုသဘောတော့ဆန်တာပေါ့နော်။လူတက်တမျှမှုနဲ့တက်ဆိုင်တဲ့ရသဇကြီးဥတွေပုံမှန်324မှာကားနဲ့ခါပုံမှန်တစ်ခုခွဲ
ပုံမှန်သုံးရတဆက်တက်ကာကြီးနဲ့ပုံမှန်သုံးရတဆက်တက်ခါကွေးတို့အောင်မှာပုံမှန်ခွဲငယ်တွေလည်းထပ်မှန်ဖြစ်ဆက်ထားပြီးလူမျိုးလုံးတပြတ်မှုဆိုင်ရာဒိဗေဖွင့်ဆိုချက်တွေကိုပုံမှန်သုံးရတဆက်တက်ကာကြီးအောင်မှာပုံမှန်ခွဲငယ်တွေနဲ့ဖော်ပြထားပါတယ်လူမျိုးလုံးတပြတ်မှုဆိုင်ရာဒိဗေဖွင့်ဆိုချက်မှာနိုင်ငံသားတိုင်းရင်းသားလူမျိုးရေးဘာသာရေးဆိုင်ရာအုပ်စုတစ်ခုလုံးကိုဖြစ်
ပုံမှန်တော့တဆက်တဲ့ခါဝေးအောင်မှာပုံမှန်ကွယ်နှစ်ခုနဲ့ပြည်တယ်ကိုဖောပြထားပြီးအုပ်စုတစုကိုဖြစ်စေတစိတ်တပိုင်းကိုဖြစ်စေတက်ပြရင်တည်တဲ့ပြင်ငွေတမှာချမှတ်နိုင်တယ်ကျန်ပြမှုတွေနဲ့အကျုံးဝင်ရင်ထောင်နှံတသက်နဲ့ငွေနဲ့ချမှတ်ခံရမယ်လို့ဆိုတာပါလေဒီမျိုးတော့တပြတ်မှုကျွလွန်သူတွေကိုလည်းဝရမ်းမပါပဲဖန်စီခွင့်ရှိပြီးအမတ်ခံမပေးခွင့်ကြည်မပေးခွင့်တို့ပါဝင်ပါ
ကျွန်တော်တို့ကတော့ဒီနေ့ကိုစိတ်ကောင်းစီအတွက်သာကြိုးရှိမိဖြစ်ပြီးစစ်တပ်ကပြည်သူကိုအစုလိုက်အသွင်လိုက်တပ်ဖြတ်ခဲ့တဲ့လုံခဲ့တဲ့လနှစ်ကရခိုင်ပြည်နယ်ဖြစ်စဉ်အာဏာသိမ်းပြီးတဲ့နောက်ကနေဖြစ်စဉ်တွေလို့ပြည်မှုမျိုးကိုတားဆီးဖို့ရည်ရွယ်တာမထင်ကြောင်းမြန်မာနိုင်ငံမိမြန်ငယ်တဲ့ဝါရင်ဥရိပညာရှင်၃လုံးကတုံ့တက်ပါတယ်။ အနာရတဲ့ဥပဒေကတူတူတန်းတာအကျိုးကာဝေးဖို့အတွက်ဒီဟာကြီးကအရင်တည်းအရင်ကကြတော့ဥပဒေဘယ်လိုပြဋ္ဌာန်းထားရဲ့အဲ့ဒီဥပဒေအတိုင်းအနာရတဲ့ဥပဒေကသူ့အကျိုးစီးပွားနဲ့ကပ်ရင်လုံးမဟုတ်ကုကျိုးစီးပွားနဲ့မကပ်ရင်မလုပ်ဘူးအကြောင်းပြပြီးတော့ငါလုံးမဟုတ်အဲ့ဒီဟာလည်းကျွန်တော်မြင်နေရတယ်ဂျပန်နားတဲ့လူမျိုးတုံးတပြတ်မှုဆန်ရာကိစ္စကိုတရားဥပဒေတစ်ခုမပြဋ္ဌာန်း
အဲ့တော့ကျွန်တော်တို့ဒီဥပဒေတွေထပ်ပြတ်ခံထားပါပြီ။အောင်ဖြစ်အောင်ဆိုတာဟိုလည်းပဲတာဝန်ရှင်တွေအနေနဲ့ကျွန်တော်လိုက်နာပါတယ်။စာသားတွေဒီချက်ကိုလိုက်နာပါတယ်ပြောချင်လို့မရပါဘူး။ဒါပေမဲ့ပြည်ပြည်ဆိုင်ရာတရားရုံးအစီအစီဟာနိုင်ငံတကာဥပဒေတွေနဲ့သာတရားစီရင်မှာဖြစ်တယ်လို့သူကစက်ပြောပါတယ်။နေသားလန်နိုင်ငံတဟိတ်ခြေဆိုင်အစီအစီတရားရုံးကရခိုင်ပြည်နယ်အတွင်းသောစက်ခွန်ကပြ
ကျွန်တော်မှာမိန်ချက်မှတ်ထားပါတယ်မြို့သားညညရဲ့အစိုးရတရားရုံးကြီးဦးသိန်းဦးကတော့အရှင်ရလာတဲ့လက်နက်ကန်ခုခံမှုကိုတမ်းမြန်ချင်းချောက်ဖို့နဲ့ကြီးမားတဲ့ပြည်ထောင်နေပြည်ဖို့ခြေလှမ်းနေတယ်လို့ယူဆကြောင်ပြောပါတယ်အတိပဲဆိုကြစစ်တပ်ကမှတအားကြောက်နေပြီဗျာသူတို့အဲ့ဒါကိုကြောက်ကန်ကန်နေပြီဗျာကျွန်တော်နားလဲတာကတော့အဲ့လိုကြားပြီးတက်တယ်ဆိုလို့ရှိရင်ဟောစာပေါ့ဒါဒါကျွန်တော်စမ
ကျွန်တော်တို့ကဒီနိုဆိုက်ကိုတကယ်တားကြည့်ရုံမှန်လို့ရှိရင်သူကဒီနိုဆိုက်ဥပဒေထုတ်ပြတာနဲ့သူတက်ဖွဲ့ဝင်ပြောရမှာအဲ့လိုဒီမှာလက်ဖွဲ့မရှိဘူးဆိုပြီးတော့ပြောရမှာအခုလိုရသက်တကြီးဥပဒေမှာပြည့်စွတ်တာဟာ1920ခုနှစ်မှာမြန်မာနိုင်ငံလက်မှတ်ရေးထိုးထားတဲ့နိုင်ငံတကာဂျီနိုဆိုက်ကွန်ဗင်းရှင်းပါတောင်ရှင်းမှုကိုအကောင့်ထဲပေါ်တာဖြစ်တယ်လို့စစ်ကောင်စီပြောရေးဆိုရင်